โอเคဒီကတော့တို့ cone marketing concept ဆိုတဲ့ marketing concept ရဲ့အဓိကအကြောင်းအရာလေးလာကြည့်အောင်เนาะဒီကတော့တို့ကဈေးကွက်ရှာဖွေရေးဆိုတဲ့ marketing မှာဆိုရင်ဘယ်လိုဈေးကွက်ကိုရှာဖွေရမှာလဲဆိုတော့ customer တွေရဲ့ need and want demand တွေကိုတို့သိနေရမယ်ဟုတ်ရနော် customer တွေရဲ့ lower ချက်တွေကဘာတုံးသူတို့လိုချင်တာတွေကဘာတုံးသူတို့ဝယ်နိုင်တဲ့အနေအထားတွေကဘာတုံးဆိုတဲ့ demand တွေကိုတို့သိနေရမယ်သိပြီးရင်တို့ကဈေးကွက်ကိုတို့ကလိုချင်သလိုလုပ်ယူလို့မရအောင်ကိုယ့်ရဲ့ဈေးကွက်ကိုကိုကဘယ်ဈေးကွက်ကိုပြမှတ်ထားမလို့ဆိုတဲ့ target market သတ်မှတ်ရမယ်။အဲဈေးကွက်ထဲမှာသတ်မှတ်ပြီးရင်ကိုကဘယ်လိုနေရာမျိုးမှာနေရာယူမလို့ဆိုတဲ့ positioning လောက်ရမယ်။ပြီးရင်ကိုယ့်ရဲ့ customer တွေကဘယ်လို customer တွေဖြစ်ရပါမယ်ဆိုတဲ့ customer segmentation တွေလောက်ရမယ်။ Okay နော်။ဒါတွေကဟိုကို marketing တွေရဲ့အဓိက concepts တွေပေါ့နော်။အဲကို offering နဲ့ brand တွေပေါ့။ offering ဆိုတော့ကိုယ့်ပစ္စည်းကိုဟိုဝယ်ခြင်းသိခြင်းလောက်အောင် promotion လောက်ရတဲ့သဘောပေါ့နော်။အဲ့တော့ဘယ်လိုဒီဘယ်လို offer တွေနဲ့ကံလန်မလို့ဘယ်လိုမျိုး strategy တွေနဲ့ကို brand နဲ့ product တွေကိုလူသိများအောင်လုပ်မလဲအဲ့ဒါတွေကိုကျွန်တော်တို့ကဒီပြင်ဆင်ထားရမယ်နောက်တစ်ခုကတော့ value and satisfaction ပေါ့နော်အခုချိန်မှာကျွန်တော်တို့က customer ပစ္စည်းရောက်အောင်နေနဲ့မပြီးတော့ဘူးအဲ့ဒီ customer ကိုပစ္စည်းကိုသုံးရတာစိတ်ကြည်နှမှုရှိအောင်အဲနောက်တစ်ခုက value update တွေလုပ်ရမယ်ပေါ့နော်ဥပမာ coffee quest ဆိုရင်ရိုးရိုး coffee ဆိုင်မှာရိုးရိုးပေါ့နော်ဟိုတကယ်ဟို7-11လို့ဆိုင်မျိုးတွေပေါ့နော်နောက်ဒီGMG တို့ store တို့မျိုးပါတယ် coffee ခွက်ဆိုတာအထုပ်လေးပြော်ပြီးရေနွေးလေးပေးပြီးတော့အဲ့လိုလေးမျိုးပြောရတာအဲ့ဒါဘာသာအောင်ဈေးကြီးပေးရဲ့ coffee တွေကို coffee ဆိုင်တွေတော့ပြီး coffee တွေတော်တော်ရတော့သူတစ်ထက်အစ5စားလောက်တားတဲ့ဟာမျိုးပေါ့နော်ဥပမာဒီဘက်မှာ200လောက်ရှိရစင်မှာဟိုဘက် coffee ဆိုင်မှာ coffee တော်တော်မဲ့ coffee က1000လောက်ရှိတယ်5စားလောက်กว่าတယ်5စားလောက်ဘာလို့ပြီးတော့တာတော့ဆိုတော့အဲ့ဒီမှာသူ့ရဲ့ value added ကပါနေတာပေါ့နော် coffee ဆိုင်ရဲ့ခင်းချင်း now aircon နော်အခန်းလုံးမှုတိတ်ဆိတ်မှုငြိမ်သက်မှုနောက်တော့ design အားရပတ်စံနေဖြစ်သွားအဲလူတွေကလည်းအဲ့ဒီကိုတော်တော်လေးဆိုတယ်အဲ့ဒီ feeling ကိုရကြတယ်အဲ့ဒီမှာ satisfaction နေဖြစ်သွားတာပေါ့နော်အဲ coffee gin tourism ပဲ value added လုပ်လိုက်တဲ့ခါမှာဈေးတွေပဲပို့ယူလို့ရတယ် customer လည်းစိတ်ကျေနပ်အောင်လုပ်တယ်အဲ့လိုမျိုးနောက် marketing channel တွေပဲနော် marketing channel ခုချိန်မှာဆိုရင်တော့ marketing channel တွေနဲ့ထပ်ပြီးမှန်မှာတော့ social media marketing ဆိုတဲ့အဲဒီ online ဘွားနေ website တွေ facebook တွေ social media account တွေနဲ့ market လောက်ရတဲ့ဟာတွေပါတို့တို့ကထည့်တွက်လာရတော့မယ်။ဘာလို့ဆိုတော့ပစ္စည်းတစ်ခုအကြောင်းအရာတစ်ခုသိချင်နေစဉ်လူတွေက internet မှာတန်းရှာတယ်။ဟုတ်ရနော်။အဲတချို့သူတွေဆိုရင် internet ဆိုရင် facebook လောက်သိတဲ့သူတွေကတော့ facebook ထဲမှာပဲရှာတယ်။ကိုကတော့ facebook page နဲ့ပါကိုရဲ့ product တွေနဲ့ကိုရဲ့လုပ်ငန်းကိုမကြော်ညာထားဘူးဆိုရင်ကိုတွေ့မှာမဟုတ်။အဲတွေ့သူတွေ့တဲ့သူစီကိုသူသွားလိမ့်မယ်။အဲတော့ကိုကမလုပ်ထားရင်ကိုစီကိုတွေ့နေတဲ့အကြောင်းမရှိဘူး။အဲ့လိုမျိုးမဖြစ်အောင်စောကြီးလေကွာ။marketing channel တွေမျိုးစုံကျွန်တော်တို့ကသုံးနေရမယ်။နောက်တစ်ခုက supply chain ပေါ့နော် supply chain ဆိုတော့ကျွန်တော်တို့ distribution လို့ place လို့ပြောလို့ရပါတယ်။ကိုယ့် product နဲ့ဝန်ဆောင်မှုကို customer တွေရောက်အောင်ဘယ်လိုနည်းလမ်းနေသုံးပြီးတော့အရောက်လမ်းမလဲပေါ့နော်။အဲ့ဒါတွေကျွန်တော်တို့ကအဓိကစဉ်းစားရမယ်။နောက်တစ်ခုကတော့ competition ပေါ့။ဈေးကွက်ထဲမှာကို product တွေရှိနေတာမဟုတ်ဘူး။ကိုယ့်ရဲ့ပြိုင်ဘက်တွေရဲ့ကိုယ့်နဲ့အလားတူ product တွေအလားတူဝန်ဆောင်မှုတွေလည်းရှိနေတယ်။သူတို့နဲ့ရှင်တဲ့အခါမှာကိုကပါနေအောင်ကိုကဒီ differentiate လောက်ထားရမယ်ပေါ့နော်သူတို့ထီထက်ကိုကဘာပါပါလဲအများကြီးတာတော့နည်းနည်းလေးတာရင်အဲ့ဒီတာတဲ့အကြောင်းကို highlight လို့ဖော်ပြပြီးတော့ customer တွေကိုကျွန်တော်တို့စီရအောင်သိမ်းသွင်းလို့ရတယ်လောရဲ့ customer တွေကျွန်တော်တို့လည်းမြန်းခိုင်မာလက်တွဲနေအောင်ကျွန်တော်တို့ကပြင်ဆင်ထားလို့ရတယ်အလကားတော့မရဘူးအဲ့ဒီတွေ့ကျွန်တော်တို့က strategy တွေပြင်ဆင်ထားရမယ်ဟောပြီးတော့ဒါကတော့ကျွန်တော်တို့ဒီ marketing concept ရဲ့အဓိကအကြောင်းအရာတွေပေါ့နော် need and want demand တွေသိနေရမယ်အဲဒီ STP ဆိုတဲ့ recommendation targeting positioning တွေလောက်ထားရမယ်။ကျွန်တဲ့အကြောင်းအရာတွေလည်းအတန်ရေးပါတယ်။โอเคနော်